အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အောင်းမင်္ဂလာပါဥရောပပလုံဖွဲ့ချုပ် UEFA ကနေဒါအင်္ဂါနေ့ညတုန်းက Paris Saint-Germain နဲ့ Newcastle ပွဲမှာဖြစ်သွားခဲ့တဲ့နောက်ဆုံးမိနစ်ကလက်ထိပေါ်ကြောင့်အင်ရှင်အသင်းတမတ်ရပြီးပယ်နယ်တီခိုးကနေချီပါကိုသွင်းခဲ့တယ်ဒီကိစ္စနဲ့ပတ်သက်လို့အင်္ဂလိပ်မီဒီယာတွေအားလုံးကဒီလက်ထိပေါ်နဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ဝေဖန်မှုတွေပြုလုပ်ခဲ့လို့ယောပါပေါ်လိုဘောချိုယူရီဖာကလည်းဒီကိစ္စနဲ့ပတ်သက်လို့ကွင်းလေဒန်ဂျီထဗီယာဒန်ဂျီရဲ့အပါဖြစ်တယ်ဆိုပြီးယူဆခဲ့တယ်။အဲ့အတွက်ကြောင့်ဒါအင်္ဂါနေ့ညမှာယူရီဖာတာဝန်ရှိသူတွေအားလုံးကဒါလက်ထိဘောဟိုဘယ်လိုပြောမလဲဥပဒေကိုတီချာတင်းတင်းကြပ်ကြပ်ဒါသူတို့ဘက်ကစီစစ်ဖို့သူတို့ဘက်ကပြင်ဆင်ပြီးတော့လှုပ်ဆောင်ခဲ့တယ်။ဒါကြောင့်လည်းမန်ချက်စတာယူနိုက်တက်ကဂလာတာဆရီနဲ့ပွဲမှာစကော့မတ်ထုံးလေးလက်ထိသွားတယ်။ဒီကအာစနယ်အသင်းကခိုင်ဟာဗတ်လက်ထိသွားတဲ့အလုံးတွေဟာဟိုတနေ့ကဆိုရင် PSG ပွဲတုန်းကပေးခဲ့တဲ့ပုံစံဆိုပေးရမှာဖြစ်ပေမဲ့ UEFA ကအင်္ဂါနေ့ညမှာဖြစ်သွားတဲ့ဖြစ်ချက်ကိုကြည့်ပြီးတော့လက်ထိဘောတွေကိုအနည်းငယ်ပြောင်းလဲဖို့နဲ့သူတို့ဘက်ကတင်းတင်းကြပ်ကြပ်စဉ်းစားပြီးတော့မှဆုံးဖြတ်ချက်ချဖို့လုပ်လိုက်တယ်။ဆိုတော့ကျွန်တော်ပရီးမီးယားလိမှာလက်ထိရင်အာတော်တော်များများကပန်တီပေးတာများတယ်ဗျာဒီခါလေးကြာပါပဲမရတာများပေမဲ့ဒါအခုလက်ရှိဥရောပဘောလုံးဖွဲ့ချုပ်ကကျွန်တော်ပရီးမီးယားလိနဲ့မတူညီတဲ့ rules တွေကိုသူတို့တုံးထားတယ်ဥပမာ offside ဆိုရင် semi auto system ကိုတုံးတယ်ဆိုတော့ UEFA ကနေဒါလက်ရှိနေထိုင်ရပို့ပြီးတော့တိကျတေချာပြီးတော့လက်ထိဘောတွေကိုဒီမှန်ကန်တဲ့ဆုံးဖြတ်ချက်နဲ့ချနိုင်မဲ့စီမင်းကိုလည်းမကြမီထုတ်ပြန်သွားမှာဖြစ်တယ်လို့ဆိုတဲ့ဆိုတော့ Newcastle United ကနောက်ခံလူ Liberman တူနဲ့ပတ်သက်လို့ဒါဒီသားမကလက်ထိသွားတဲ့အတွက်ကြောင့် Paris Saint-Germain နောက်ချချီပါကူက Newcastle အတွက် Champions League ဝင်ခွင့်ဒါဆက်ပြီးနောက်ဆင့်တက်ခွင့်မျှော်လင့်ချက်အဆုံးသတ်သွားမယ့်အခြေအနေမျိုးထိဖြစ်သွားနိုင်တဲ့အတွက်ကြောင့်တော်တော်လေးပောက်ကွဲနေကြတယ်ဒီတရားမှာ Eddie Howe ကိုယ်တိုင်ကလည်းပြီးခဲ့တဲ့၄ပတ်ကျော်က Arsenal ပွဲကဖြစ်ရတဲ့ပတ်သက်လို့အဲ့ decision ကွာရောမာလာမာလာလူဒါ British Media ကမေးတဲ့အခါမှာအဲဒီတော့ကအဲ့တုန်းကလေခုမပေးခဲ့တဲ့ကြောင့်သူဝင်ခိုင်းဒီသူကပဒင်းစာရှင်းလင်းပွဲမှာပြောတယ်ဆိုတော့အခုလောလောဆယ်မှာဒီလက်ရှိနေထိုင်ရ Newcastle ရဲ့လက်ချက်တိုက်စင်မှုကြီးဖြစ်တဲ့ဒီ Alan Shearer ကတော့လက်ထိပေါ်နဲ့ပတ်သက်လို့တော်တော်လေးစိတ်ပြတ်နေပြီးတော့ဖြစ်နိုင်ရဲ့ VR တော့မသုံးစေချင်တော့ဘူးဆိုတဲ့ပုံစံမျိုးတွေပြောလာခဲ့ပြီးတော့ဒါလက်ရှိနေထိုင်ရ Humble Ubre ကတော်တော်လေးတော့ controversial ဖြစ်တယ်ဆိုတော့ဒီ Paris Saint-Germain နဲ့ Newcastle ပွဲအတွင်းမှာပိုလန်ဒိုင်ဂျီကင်တွဲရနေ VR အခန်းထဲကကင်တွဲခဲ့တဲ့ပိုလန်ဒိုင်ဂျီကိုလည်း Real Sociedad နဲ့ Salzburg နဲ့တာဝန်ပေးမဲ့ပွဲကိုသူ့ကိုရွှေ့လိုက်တယ်အစကဟိုတနေ့ကဒီ PSG နဲ့ Newcastle ပွဲမှာသူ့တာဝန်ပေးထားတယ်ပြီးတာနဲ့ Real Sociedad အသင်းနဲ့ဒါ Salzburg ကမဲ့ပွဲကိုပါတာဝန်ပေးဖို့ရည်ရွယ်ထားပြီးတော့မှဟိုပွဲရဲ့အမှားကြောင့်သူ့ကိုအဲ့ပွဲကိုမကင်ဖို့ဆုံးဖြတ်တယ်တစ်ဖက်ကလည်းချမှတ်ထားတဲ့အခုလက်ရှိ UEFA ကချမှတ်ထားတဲ့လက်ထိပေါ်စီမင်းကိုထိရောက်စွာအသုံးမပြုဘဲကွင်းလယ်ဒန်လူကြီးကိုဒါပါရွတ်စွာအကြံပြုမှုတွေပြုခဲ့မိတဲ့ဆိုတဲ့အချက်ကြောင့်သူ့ရဲ့တာဝန်ကိုရပ်ဆိုင်းထားတာဖြစ်တဲ့အကြောင်းဒါဖော်ပြခဲ့ပြီးတော့အဲ့ဆိုစီတက်တဲ့ပွဲမှာဂျာမန်ဒန်လူကြီးတယောက်ကိုအစာထုတ်ခဲ့တယ်ဆိုတော့ VAR ဒန်လူကြီးပါဝင်ဒါကွင်းလယ်ဒန်လူကြီးဖြစ်သူကတော့ဘာမှသိတာမဟုတ်ဗျကွင်းလယ်ဒန်လူကြီးကဘာမှသိတာမဟုတ်တော့ကွင်းလယ်ဒန်လူကြီးကိုကြတော့ဒါဘာမှပြည့်တယ်ရေးယူတာမဟုတ်ဘူးဒါပေမဲ့ဒီကွင်းလယ်ဒန်လူကြီးကိုအကြံဉာဏ်ပေး VR ပြန်ကြည့်ဖို့တွားပြီးတော့ remonitor ပြန်လုပ်ဖို့ပေးတဲ့ VR ဒန်လူကြီးကတော့ဒါအခုလက်ရှိတပွဲဒါပေးခလိုက်ရတဲ့သဘောပေါ့လေဆိုတော့အခုလက်ရှိမှာဥရောပဘောလုံးဖွဲ့ချုပ်နဲ့ကျွန်တော်ပရီးမီးယားလိမှာတုံးနေတဲ့ rules ကလည်းမတူဘူးဆိုတော့အထူးဖြင့်လက်တီဘောဥပဒေကအရမ်းများတယ် hand to ball ball to ball ပြီးတော့အခုသူက deflect ပြီးတော့မှထိတာတဲ့ဘောလုံးတွေကိုပုံမှန်အပြင်ကပေးလို့မပေးကြဘူးဗျလက်အရမ်းမြင့်နေသည့်တိုင်အောင်ဘာလို့ဆိုသူကဒိုင်းရိုက်ထိတာမဟုတ်ထားပါတော့ဒုံဒုံဒီလိုပုံစံထိရမှာလေဒါဒီလိုမျိုးကိုကပေါင်နဲ့ထိပြီးတော့မှလက်ထားထိတာအဲ့လိုမျိုးတစ်ခုခုနဲ့ deflect ဖြစ်ပြီးတော့မှထိတဲ့လက်တီဘောကတောင်းတောင်းပေးလိပေးတာမရှိဘူးဒါအခုဥရောပဘောလုံးဖွဲ့ချုပ်မှာရောပရီးမီးယားလိမှာရောဒါပေမဲ့အခုလက်ရှိလက်ထိပေါ်နဲ့ပတ်သက်တဲ့တိကျတိကျပြီးတော့ပို့ပြီးတော့စနစ်ချမဲ့မှန်ကန်တဲ့စီကနေကိုဥရောပဘောလုံးဖွဲ့ချုပ်ကမကြမီထုတ်ပြန်ပြီးတော့အသစ်ပြဋ္ဌာန်းသွားဖို့ပြင်ဆင်ထားတယ်လို့ဆိုထားပြီးတော့ဒါ controversial ဖြစ်ရတဲ့နဲ့ပတ်သက်တဲ့ VR decision တွေနဲ့ပတ်သက်လို့လည်းဒါနောက်ထပ်မဖြစ်ဘူးသူတို့ဘက်ကအစွမ်းကုန်ကြိုးပမ်းသွားမယ်လို့ဆိုထားတယ်ဆိုတော့ဒါကတော့လက်ရှိဒီရနဲ့ပတ်သက်လို့ဗောလေဒါပေမဲ့ဥရောပဘောလုံးဖွဲ့ချုပ်က decision တစ်ခုခုချရင်သူတို့မြန်နေဗျဒါပရီးမီးယားလိနဲ့မတူဘူးဆိုတော့ဘာဖြစ်ဖြစ်ဒါဥရောပကမှားရင်လည်းမှားမယ်ဒါပေမဲ့အဲ့လောက်ထိမဟုတ်ဘူးအင်္ဂလန်ပရီးမီးယားလိကကိုယ့်အမောက်ကိုဝန်ခံမှုအတွက်အမြဲတမ်းဒ
ဒါတော်တော်များများကတွန်းဆုံနေကြတယ်ဒါပြင်းပြလိတန်လူကြီးများအဖွဲ့ချုပ်ကဒါဥရောပလည်းပိုင်မားတဲ့အတိုင်းပဲပြက်ပြက်သားသားပေါ့လေဆိုဘာလို့ဆက်ဖြစ်မလဲမသိပါပဲအနာဂတ်လက်ထိပေါ်ဥပဒေကတော့ကျွန်တော်တို့ထပ်ပြီးတော့စောင့်ကြည့်ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်